ကျွန်တော်ရောက်ခမရွာမှာဆိုရင်လူငယ်တွေမရှိတော့ဘူး။ကလေးကဟိုဘယ်နေရာမှာရောက်နေတယ်ဆိုတာလည်းမသိတော့ဘူး။ဘယ်လိုမျိုးဘယ်လိုလို့လို့ဘယ်လိုလို့ရမှာလည်းမသိဘူး။ခုထိလည်းကလေးကိုဘယ်လိုစုံစမ်းရမှာလည်းမသိဘူးဖြစ်နေတယ်။ကချင်ပြည်နယ်မှာစစ်တပ်ကိုထောက်ခံတဲ့လီစုပြည်သူစစ်ရဲ့အတင်းအဓမ္မစစ်သားစစ်စုဆောင်မှုတွေမြင့်တက်လာတာကြောင့်လူငယ်တွေအစုလိုက်ပြုံလိုက်သူတို့နေရက်တွေကနေထွက်ခွာရှောင်တိမ်နေကြရပါတယ်။လူငယ်တွေထွက်ခွာနေတာကြောင့်အသက်အရွယ်ကြီးတဲ့လူကြီးတွေကသူတို့အစားပြည်သူစစ်တဲဝင်ရဖို့ဖြစ်လာနေပါတယ်။တချို့မိသားစုတွေကတော့ပြည်သူစစ်တဲစုဆောင်ခံရတဲ့သူတို့ဆွေမျိုးသားချင်းတွေနဲ့အဆက်အသွယ်မရကြတာဒါမှမဟုတ်သူတို့နဲ့ပတ်သက်ပြီးဘာသာရေးအစအနာမှမကြားကြရတာတွေရှိနေတယ်လို့ဆိုကြပါတယ်။မင်္ဂလာပါရှင်။မြန်မာနိုင်ငံတဝန်းကလူအခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒိုတန်အပတ်စဉ် podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကို Foundation Heron Day ကကူညီပံ့ပိုးပေးထားတာပါ။ဒီတစ်ပတ်အစီအစဉ်ကိုတော့ဒိုတန်ရဲ့အလွတ်တန်သတင်းတောက်ကပေးပို့ထားပြီးဒိုတန်အဖွဲ့သားတွေကဆက်လက်တင်ဆက်ပေးသွားမှာပါ။ဆောင်းမအတွင်းလုံခြုံရေးအခြေအနေတွေကြောင့်နာမည်တချို့ကိုပြောင်းလဲအသုံးပြုထားပါရရှင်။ကလေးရေးစိတ်ထဲမှာတော့အရင်ဝနေနေမျိုးလို့ထင်တယ်မနော်။သူဦးလေးတွေနဲ့နေခဲ့မယ်ဆိုတော့လေသူတက်ချင်တယ်တင်တန်းနေတဲ့ဖို့အတွက်နေခဲ့မယ်လို့ပြောကျွန်တော်တို့လည်းထားခဲ့တာအခုတော့သူကတင်တန်းကိုမတက်ရတဲ့ပြင်လက်နက်ကင်ရတဲ့အလို့ပြန်လို့ရတာဆိုတော့သူစိတ်ထဲမှာလည်းရန်ကြောက်နေပြီဘုနော်ကလေးကအတက်မပြေးသေးလို့တစ်ဖက်နဲ့တစ်ဖက်ပြေးရတယ်ဆိုရဲ့အနေအထားတစ်ခုမှာသူတို့ကအရင်ကြီးခက်ခဲနေမယ်လို့ထင်တယ်ဘုနော်ဥလာစီရဲ့တူဦးတည်သောသားလေးဟာစစ်သားအဖြစ်အတမစုဆောင်ခံလိုက်ရပါတယ်ဒါဟာစစ်တပ်ကစုဆောင်တာမျိုးမဟုတ်ပဲစစ်တပ်နဲ့မိဖက်အဖွဲ့ဖြစ်တဲ့ဟူယန်ထာနေလီစုပြည်သူစစ်အဖွဲ့ကလာရောက်ခေါ်ဆောင်သွားတာပါ။ဥလာစီဟာကြောက်ရောင်းဝယ်လုတ်ကင်နေတဲ့သူဖြစ်ပြီးတော့ဝိုင်းမော်မျိုးအနီးကကျေးရွာတရွာမှာမိသားစုနဲ့အတူနေထိုင်နေပါဗျ။အသက်18နှစ်အရွယ်သူ့ရဲ့သားလေးမွားစီတာကလေးရင်မောင်ဖြစ်ချင်းခဲ့တာပါ။သူကကချင်ပြည်နယ်အမျိုးသားအကြောင်းတစ်ခုမှာကျောင်းတက်နေတဲ့သူဖြစ်ပြီးတော့နွေရာသီကျောင်းပည့်ရက်မှာကွန်ပျူတာသင်တန်းနဲ့ဂီတသင်တန်းတွေတက်နေခဲ့တာပါ။ပြီးခဲ့တဲ့ဧပြီလဒုတိယပတ်မှာတော့ဥလာစီကဖကတ်မှာအလုတ်ကိစ္စရှိတဲ့အတွက်ဇနီးပြည့်သူနဲ့အတူတူသွားနေချိန်မှာတားပြည့်သူကိုဥလေးနဲ့အတူထားခဲ့ပါဗျ။တားပြည့်သူကိုဖန်စီခေါ်ဆောင်သွားတာကိုကြားကြချင်းပဲလင်မယားနှစ်ယောက်အမြန်ပြန်လာခဲ့ပေမဲ့အချိန်မမီခဲ့ပါဘူး။အကလေးရလည်းအခုမှ19နှစ်နေဆိုတော့ဝိုင်းမုံမှာပဲနေပြီးတော့မှဒီနိုင်ငံဘာတွေတက်ဖို့အတွက်ထားခဲ့တာဟုတ်တယ်။အဲ့ဒီအချိန်မှာပဲဒီကျွန်တော်တို့ပြည်သူစစ်ဘက်ကအေးစင်လာကောက်တယ်နဲ့ကျွန်တော်တို့ကလေးကိုခေါ်သွားတာကျွန်တော်တို့လည်းကြားကြချင်းတော့ကံကနေရှင်းလာပြီးတော့မှစုံစမ်းကြည့်ရတာဗမဲ့စုံစမ်းလို့မရဘူးမွားစီတာဟာ2023ခုနှစ်အောက်တိုဘာလကဥရွှေမင်းဦးဆောင်တဲ့ဝူယန်ထာနေလီစုပြည်သူစစ်အဖွဲ့ကလီစုလူမျိုးတွေကိုတအိမ်တယောက်နှုံးနဲ့စစ်မှုမတမ်းမနေရဆိုတော့ပြည်သူစစ်လို့ဖို့စာထုတ်ပြန်ပြီးတဲ့နောက်မှာဖမ်းခံရတဲ့သူတွေတဲကတယောက်ဖြစ်ပါတယ်ထုတ်ပြန်ချက်ထဲမှာတော့ဒီလိုလှုပ်ဆောင်တာဟာလီစုတမျိုးသားလုံးရဲ့အကျိုးစီးပွားအတွက်ဖြစ်တယ်လို့ဥရွှေမင်းကပြောထားပါဗျ။အဲ့ဒီပြည်သူစစ်အဖွဲ့ဟာစစ်တပ်နဲ့အတူကချင်လွတ်မြောက်ရေးတပ်မတော် KIA ကိုတိုက်ခိုက်တဲ့တိုက်ပွဲတွေမှာတက်ကြွစွာပါဝင်ခဲ့ပါဗျ။စစ်တပ်ဟာဒီနယ်တွင်းလူများစုဖြစ်တဲ့ဂျိမ်းဖောလူမျိုးတွေနဲ့လီစုလူမျိုးကြားတင်းမာမှုတွေပေါ်မှာအခွင့်ကောင်းယူလေရှိပါဗျ။ဒါပေမဲ့လီစုလူမျိုးအလုံးကဟူယန်ထာနေလီစုပြည်သူစစ်ကိုထောက်ခံတာမျိုးတော့မဟုတ်ပါဘူး။တချို့ကလည်းဥရှင်မင်းကလူမျိုးစုနှစ်ခုကြားပြဿနာတွေဖြစ်အောင်ဖန်တီးနေတာတွေရှိတယ်လို့ဆွဆွဲပြောဆိုကြပါတယ်။ပြီးခဲ့တဲ့အောက်တိုဘာလတွင်ထုတ်ပြန်ခဲ့တဲ့ထုတ်ပြန်ချက်ထဲမှာတော့လီစုတိုင်းရင်းသားမျိုးနွယ်စုအလုံးဟာနိုဝင်ဘာလ9ရက်နေ့ကနေ22ရက်နေ့အထိပြည်သူစစ်ထဲမှာအမည်စရင်တင်သွင်းရမှာဖြစ်ပြီးဝိုင်းမော်မြို့နယ်မှာစတင်စုဆောင်းသွားမယ်လို့ဆိုပါတယ်။အမည်စရင်တင်သွင်းမှုပြက်ကွက်ခဲ့မယ်ဆိုရင်အိမ်နောက်စုတစ်ခုမှာတရောင်နှုံးနဲ့နေအိမ်ထိလာရောက်ခေါ်ဆောင်သွားမယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။အဲ့လိုတအိမ်တရောင်နှုံးစုဆောင်တာမျိုးက KIA မှာလည်းအစင်လာရှိပါတယ်။အသက်21နှစ်အရွယ်ကိုလာဦးပါကတော့ပြည်သူစစ်တဲကိုဝင်မယ်ဆိုလို့ရှိရင်လီစုလူမျိုးတွေအတွက်အကျိုးရှိမယ်ဆိုတာကိုမယုံကြည်ပါဘူး။ဒါကြောင့်ပဲစစ်သားစုဆောင်မှုမတိုင်ခင်မှာတရုတ်နိုင်ငံကိုထွက်ပြေးခဲ့ပါတယ်။
သူ့ရဲ့မိသားစုတွေကမယိုးဖလာလက်သမားလုပ်ကြတဲ့သူတွေဖြစ်ပြီးတော့ဝိုင်းမော်မျိုးနဲ့ခုနှစ်မိုင်กว่าမှာနေထိုင်ပါတယ်။ကိုလာဥပကတဦးတည်သောသားဖြစ်ပါတယ်။ဒါကြောင့်သူထွက်ပြေးသွားတာဟာသူ့မိသားစုပေါ်မှာဖိအားတွေရောက်လာမယ်ဆိုတာကိုသိပါတယ်။ဒီနေ့အမေဆိုရင်လည်းတက်ကြီးလာပြီလေနော်။အဲ့တော့အဲ့အကြောင်းမလို့ပဲကိုကမိဘအတွက်တစ်ဖက်တစ်လမ်းအကူအညီဖြစ်အောင်လုပ်လို့နေရလေနော်။ဒီလိုမိဘတွေကိုပြန်မအစားထုတ်လုပ်ခိုင်းမယ်အဖေပြန်သွားရမယ်ဆိုရင်တော့အိမ်မှာလည်းအမေကိုကြည့်ဖို့ကအစလူကမရှိတော့ဘူးလေနော်အဲကြောင့်မလို့စိုးရိမ်မှုတော့အရင်ရှိတာပေါ့အဲကြောင့်ကျွန်တော်ပြန်လာမယ်လို့ပြောတော့လေအဖေနဲ့အမေကတော့သဘောမတူပြန်ပြီးမှမလုပ်စီချင်ဘူးအဲကြောင့်မပြန်လာဖို့ပဲပြောတယ်ဒီလိုထွက်ပြေးတိမ်းရှောင်လာတာကကိုလာဥပတယောက်တည်းတော့မဟုတ်ပါဘူး။ဝိုင်းမော်မျိုးနယ်ကလူငယ်တော်တော်များများကလည်းထွက်ပြေးတိမ်းရှောင်ကြတာပါ။ဖေဖော်ဝါရီလမှာစစ်တပ်ကစစ်မှုထမ်းဥပဒေကိုကျင်ညာပြီးတဲ့နောက်မှာတော့သူတို့အတွက်အနေရီကနှစ်ဆတိုးလာပါတယ်။ကိုငွားစီရောကခရီးရန်ဘာသာရေးဆရာတယောက်ဖြစ်ပါတယ်။ဒီဒေသမှာရှိတဲ့ရွာတွေမှာလူငယ်တွေမကြံတော့ဘူးလို့သူကပြောပါတယ်။ဒုက္ခရောက်တယ်ဆိုတာကလူပြူလူလွတ်ရှိတဲ့အိမ်တွေကြတော့ကိုသားသမီးတွေကိုဒီမှာမထားရဲလာကြတော့နိုင်ငံသားကိုပဲလွတ်လိုက်ကြတော့တာဒီမှာကိုမရှိကြတော့ကျွန်တော်ရောက်ခမရွာမှာဆိုရင်လူငယ်တွေမရှိတော့ဒါကြည့်ရင်ဘာမှမဟုတ်တယ်လို့နဲ့အသင်းတော်မှလည်းအများကြီးထိခိုက်လာတယ်အားလုံး6ကက်ကက်ဖြစ်ကုန်ပြီတရွာလုံးလည်း6ကက်ကက်ပဲအသင်းတော်လည်း6ကက်ကက်ပဲဖြစ်တယ်ဒီလိုထွက်ပြေးတိမ်းရှောင်တာတွေကမိသားစုတွင်အသက်ကြီးတဲ့သူတွေကိုအနေရရှိစေပြန်ပါတယ်ပြည်သူ့စစ်အဖွဲ့ရဲ့အော်တိုဘာလထုတ်ပြန်ချက်ထဲမှာအသက်ကြီးတဲ့သူတွေရဲ့ပံ့ပိုးကူညီမှုတွေကိုလည်းတံမိုးထားပြီးသူတို့အနေနဲ့တခြားနည်းလမ်းတွေဖြစ်တဲ့ထမင်းချက်တာတွေလုံခြုံရေးဆောင်ပေးတာတွေအစရှိတဲ့နေရာတွေမှာလှုပ်ဆောင်နိုင်တယ်လို့ပါရှိပါတယ်။ဝူယန်ထာနေလီစုပြည်သူ့စစ်ခေါင်းဆောင်ဦးရွှေမင်းကတော့မတ်လအတွင်းတိုက်ပွဲမှာတည်ဆုံသွားခဲ့ပါတယ်။ဒါပေမဲ့စစ်သားစုဆောင်မှုတွေကဆက်လက်ရှိနေသေးပါမကြသေးမီလာတွေတွင်က KIA နဲ့လီစုပြည်သူစစ်တွေပါဝင်တိုက်ခိုက်ပေးတဲ့စစ်တပ်တို့တိုက်ပွဲတွေကဝိုင်းမော်မျိုးအနီးတစ်ဝက်မှာပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။တိုက်ပွဲကြောင့်လူအများပြားကအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။ကိုလာဥပရဲ့မိသားစုဝင်တွေလည်းထွက်ပြေးတိမ်းရှောင်ခဲ့ပြီးမြေကြီးနားမှာရှိတဲ့ဆွေမျိုးတွေနဲ့အတူနေထိုင်နေပါတယ်။သူ့ရဲ့အမေဒေါ်အာစာမီကတော့သူသားထွက်ပြေးတိမ်းရှောင်ပြီးတဲ့နောက်ပိုင်းမှာသူ့ရဲ့မောင်ဖြစ်သူကိုပြည်သူစစ်ထဲကိုဝင်ဖို့စေလွှတ်လိုက်ရပါတယ်။သူမအတွက်စိတ်ပူပန်ဆုံးကမောင်ဖြစ်သူနဲ့လာများစွာအဆက်အသွယ်မရရှိနေတာပါပဲ။သူမဘာဆက်လုပ်ရမှန်းမသိတော့ပါဘူး။တားပြီးမှဒီ3ရက်လောက်တုန်းကတော့ဟိုကျမတို့နဲ့ဖုန်းပြောလို့ရတယ်ဘုနော်။အစင်ပြေလို့ပြောတာပဲသူကတော့အခုကတော့အဆက်အသွယ်မရလဲကြာပြီပေါ့။ဒီဘက်ကဆက်လုပ်မပြောဘူးနော်။ဖုန်းရလေတိတဲ့အတိုင်းအင်တာနက်လိုင်းပျောက်တာနဲ့ဘာနဲ့ဆိုအဆင်မပြေဘူးလေဒီဘက်ကကျမတို့ဘက်မှာလည်းရှစ်ဖြစ်လာတဲ့ခါကျော်ဒီနေရာရွှေ့နေရတာနဲ့ဆိုထပ်ပြီးမှမဆက်တယ်ဖြစ်တာပေါ့အရင်ကဆိုရင်လီစုပြည်သူစစ်မှာတာဝန်ထမ်းတဲ့သူတွေဟာသူတို့ကြေးရွာတွေမှာတာဝန်ထမ်းဆောင်နိုင်တာဒါမှမဟုတ်အချိန်တိုတွင်းတာဝန်ပြီးဆုံးတာနဲ့သူတို့အိမ်တွေနဲ့ကြေးရွာတွေကိုပြန်လို့ရပါတယ်အ ਨੇ ဆုံးတော့သူတို့ဆွေမျိုးတွေကသူတို့ဘယ်နေရာတွေမှာတာဝန်ထမ်းဆောင်နေသလဲဆိုတာနဲ့သူတို့နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရှိနိုင်ပါသေးတယ်။ဒါပေမဲ့အခုတော့အဲ့ဒီလိုမျိုးတွေမရှိတော့ဘူးလို့ဒိုးအတန်နဲ့စကားပြောခဲ့တဲ့လူတော်တော်များများကဆိုပါတယ်။ဒိုးအတန်ကဝူယန်ထာနေလီစုပြည်သူစစ်အဖွဲ့ကတာဝန်ရှိသူတွေကိုအကြိမ်များစွာဆက်သွယ်ပေမဲ့အဆက်အသွယ်မရရှိသေးပါဘူး။ကြောက်ရောင်းဝယ်လုပ်နေတဲ့ဥလာစီကတော့သူ့ရဲ့သားအတင်းအဓမ္မတသားစုဆောင်ခံရတာနဲ့ပတ်သက်ပြီးတာဝန်ရှိသူတွေနဲ့စကားပြောခွင့်မရသေးဘူးလို့ဆိုပါတယ်ဒီသူတို့ပြည်သူ့စစ်ဘက်ကကော်မတီဝင်တွေကတော့ကျွန်တော်တို့တွေ့တော့တွေ့ရတယ်ဒါပေမဲ့သူတို့ဘက်ကလည်းသူတို့လည်းတာဝန်ရခေါ်ရပေါ့ပြန်လူပေးပိုင်ခွင့်တော့မရှိဘူးလို့ပဲကျွန်တော်တို့အဲ့လိုမျိုးပြန်ဖြေပေးတယ်အဲသူတို့ဘက်ကတော့တွေးချင်တယ်ဆိုရင်တော့အထက်ဘက်ကိုတွားရမယ်လို့တော့ပြောတယ်ဒါပေမဲ့ကျွန်တော်တို့ဘယ်အထက်ကိုတွားရမလဲဆိုတော့ကျွန်တော်တို့ဘက်ကတော့မသိတော့အခုထိကျွန်တော်တို့ဘယ်လိုဆက်သွယ်ရမလဲဆိုတော့အခုထိမသိသေးဘူးပေါ့နော်ဥလာစီကတော့သူ့ရဲ့သားဘယ်နေရာကိုရောက်နေတယ်လဲဆိုတာကိုမသိရတယ်လို့အသက်ရှင်လျက်ရှိနေသေးသလားဆိုတာကိုလည်းမသိသေးပါဘူး။ကလေးကခုဘယ်နေရာမှာရောက်နေတယ်ဆိုတာလည်းမသိတော့
ကိုဘလိုမျိုးဘလိုလို့လို့ဘလိုလို့ရမှာလဲမသိဘူးနော်ကိုဒီလဲကလေးကိုဘလိုဆုံးစားရမှာလဲမသိဘူးဖြစ်နေတယ်ဒိုးတန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်နားဆင်သူတို့ရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်အကြံပေးတာတွေကိုလည်းကျေးဇူးပါတယ်နောက်တစ်ပတ်ထုတ်လွှင့်မဲ့ဒိုးတန် podcast ကိုလည်းစောင့်မျှော်နားဆင်ပေးပါအောင်ရှင်